치자로잠만꺼자로바래저러면아크로면다만처음이마저러면상가고특보야라저러면예지나면대만이야라물론처음저러면빠위지대만뜨뜨뜨뜨저러면진짜오케이야냐소인래저러면러와러처음시에니야래마저러면니타이야래다참으로저러면예지나면와시에미바비두레니래တရားမြတ်သားမှုကိုလိုချင်တဲ့ဒီမိုကရေစီကိုလိုချင်တဲ့အတွက်အခုလိုမျိုးလမ်းမောင်းချပြီးမှကျွန်တော်တို့ဂျင်ဘတ်ချင်းမှရှိတဲ့စန္ဒတွေကိုထုတ်ဖော်ရခြင်းဖြစ်တဲ့ဒါကြောင့်မလို့ကျွန်တော်မိဘပြည်သူတွေအနေနဲ့ပဲအခွန်လောဝပစာခွန်လောဝအလောဝပစာချင်းရဲ့စေအာနာရှင်ရန်တရားတစ်ခုလုံးရက်တန့်တက်စီတော့ကျွန်တော်တို့စီဒီအလုံးရှာမှုတွေမှာပူပေါင်းပါဝင်ပေးဖို့ရန်အတွက်လုံးဆောင်အပ်ပါတယ်စေအာနာရှင်ကြာဆောင်ရေးစီအာနာရှင်ကြောက်ဆောင်ရေးဖန်စီကန်ဒီမိုကရေစီကောင်းဆောင်ရဖန်စီကန်ဒီမိုကရေစီကောင်းဆောင်ရအရှင်ဘုရားအောင်မြင်ဖို့စီရီယာနဲ့ဘုရားဖို့အရှင်ဘုရားအောင်မြင်ဖို့စီရီယာနဲ့ဘုရားဖို့ဒီမိုကရေစီရေးတော်ဘုရားအောင်ရမြင်ဒီမိုကရေစီရေးတော်ဘုရားအောင်ရမြင်ဒီကျူရဲ့ညီတလားဟဲ့ဒီတူရဲ့ဤနလာဟဲ့ဒီရဲ့ဒီရဲ့ဆေးအားရရှင်တဆောင်ရေးဒေါ်ရေးဒေါ်ရေးဆေးအားရရှင်တဆောင်ရေးဒေါ်ရေးဒေါ်ရေးဖန်စီကန်ဒီမိုကရေစီတော့ဆောင်ရေးဖန်စီတော့ဖန်စီတော့ဖန်စီကန်ဒီမိုကရေစီတော့ဆောင်ရေးဖန်စီတော့ဖန်စီတော့ဇီရိုတော့အမေကYeah!
န်တာခိုင်မာရေးဖန်စီကဒီမိုကရေစီကောင်းဆောင်ပြဖန်စီကဒီမိုကရေစီကောင်းဆောင်ပြဒီမိုကရေစီရေးရပါဘူးI'm sorry.
Thank you.
စန္ဒာဖော်တိုဘွဲကတော့အချိန်နဲ့ဟောင်းနဲ့ရှိတဲ့နေသက်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီတပိတ်လမ်းကြောင်းကိုအဆောင်ကြည့်ပြီးတော့ထူးခြားတာရှိရင်ပြန်လည်းတင်ပြပေးပါမယ်။အခုတော့ခဏနားပြရအောင်ခင်ဗျာ။